ရန်ကုန်မြို့မင်္ဂလာတောင်ညွမြို့နယ်အမှတ်3ရပ်ကွက်တီရာသိမ်းမော့စိတ်အနီးမှာရှိတဲ့နတ်သက်ဖြူလမ်းမှာမေလ2ရက်နေ့ည8:00ခွဲခန့်ကရန်ကုန်မြို့တော်လျှက်စစ်တပ်အားပေးရဲ့အဖွဲ့ပိုင်း Transformer တလုံးပေါက်ကွဲပြီးမီးလောင်မှုတစ်ခုဖြစ်ပွားခဲ့ပါတယ်ဝါယာလျှော့ကြောင့်မီးလောင်တာဖြစ်တယ်လို့သိရပြီးအဆိုပါမီးလောင်မှုကြောင့်အင်ဂျင်တွေပျက်စီးဆုံးရှုံးမှုနဲ့လူများထိခိုက်ဒဏ်ရာရရှိမှုတွေမရှိခဲ့ပေမဲ့ Transformer ပေါက်ကွဲပျက်စီးသွားတဲ့အတွက်ပဇွန်တောင်မြို့နယ်ဘူတထောင်မြို့နယ်နဲ့မင်္ဂလာတောင်ညွတ်မြို့နယ်တွေအတွင်းမှာရှိတဲ့ရက်ကွက်အချို့မှာတော့လျှက်စစ်မီးတွေပြတ်တောက်ခဲ့ပါတယ်မနက်ငယ်မိသက်တပ်ဖွဲ့တွေဒေသခံအရန်မိသက်တပ်ဖွဲ့ဝင်တွေနဲ့ရက်ကွက်တွင်နေထိုင်ကြတဲ့ပြည်သူတွေဝိုင်းဝန်းပြီးမီးငြိမ်းသတ်နိုင်ခဲ့လို့မီးလောင်ပြီးနိုင်ဝက်ခန့်အကြမ်းမှာမီးငြိမ်းသွားတယ်လို့လည်းသိရပါဗျ။ရန်ကုန်မြို့တော်လျှက်စစ်တပ်အားပေးရေးအဖွဲ့ကအခုခါမှာမီးလောင်ပျက်စီးသွားတဲ့ Transformer ကိုအစားထိုးလဲလှယ်နိုင်ဖို့အတွက်ဆောင်ရွက်နေကြတယ်လို့သိရှိရပါဗျခင်ဗျာ။